ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Barmy Scary Story ချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရရှင်။ညရဲ့ဘရင်ဖြစ်တဲ့ဆန်နာလာမင်းနဲ့တကွသူ့ရဲ့အချွေရံနေဖြစ်တဲ့ကျဲစင်လေးများတောင်ဘဲစီရောက်ကပုန်းကွယ်နေပါလေလို့တွေးထင်ရလောက်တဲ့အထိညကအလွန်မှောင်မိုက်နေပါတယ်။ထိုအမောင်သူ့ရဲ့အောက်မှာတမီးတစ်လက်ကိုသာအဖို့ပြုပြီးလူတယောက်လမ်းလျှောက်လာနေတာဖြစ်ပြီးထိုလူရဲ့မိကအောင်ကျော်လို့ခေါ်ပါတယ်။ဇာကြီးလုတာနဲ့ပဲငါအိမ်ပြန်နောက်ကျနေပြီအစီဝေးရမနှက်ပြန်မှခေါ်လေရတဲ့ကိစ္စကိုပြောရင်းဆိုရင်လည်းအောင်ကျော်တယောက်သူ့ရဲ့လက်မှာပတ်ထားတဲ့နှာရီကိုကြည့်လိုက်တော့ဟာဆင်နှာရီတော်ထိုးတော်မှာပါလားဒုက္ခပါပဲအိမ်ပြန်နောက်ကျတဲ့အတွက်ကြောင့်အောင်ကျော်ခြေလန်းခက်သွက်သွက်နဲ့ရှောင်းလန်းသွားလိုက်ပါတယ်အောင်ကျော်ကမြို့ပြင်ကစောက်ထားတဲ့ပြင်အောင်အင်္ဂလိပ်တလုံးကိုအိမ်လားကပေးပြီးငှားရဲနေထိုင်နေသူတယောက်ပါအိမ်အောင်လည်းမရှိလူပြိုကြီးတကူတဲ့သမားဖြစ်တော်လဲ။တာမန်ဝန်ထမ်းတယောက်ဖြစ်တဲ့အတွက်လစာတိမ်မများ။အလုတ်ကရတဲ့လစာရဲ့တဝက်လောက်ကအိမ်လာကအတွက်ဖဲ့ထားပါဗျ။တယောက်ထဲနေတာဖြစ်လို့ထမင်းဟင်းတွေကိုချက်ပြုတ်မစားတော့ဘဲနဲ့အနီးနားမှာရှိတဲ့စားတောက်ဆိုင်ကနေပဲခြံဆွဲရည်သာစားတောက်နေရတာကြောင့်ထို့အတွက်လည်းပြရပါသေးတယ်။လူငယ်ဖြစ်တဲ့အလျောက်အစားအသောက်နဲ့မကင်းတာကြောင့်အဲ့ဒီຢာတွေအတွက်ကုန်ကြပြန်ပါဗျ။အကုံလုံးကိုခြုံကြည့်လိုက်ရင်တော့လစာထုတ်ပြီးနောက်တနေ့ပတ်စံမှာပတ်စီပေးထားတဲ့တရေခွင်းသာကြံရှိပါရယ်ဒီလိုနဲ့ပဲအရေးကြီးလိုအပ်ဖို့သုံးဖို့လိုလာရင်တော့အတိမိတ်ဆွေတွေစီကနေချင်းငါရပါရယ်လစာရလိုက်အကျွေးဆက်လိုက်အကျွေးဆက်လိုက်လစာရလိုက်နေပဲမအောင်ကျော်တယောက်ဘဝတန်နေရလေးနေရပေါ့လေအောင်ကျော်ကဆံကဲနှစ်စီးအပြိုင်မောင်းနှံယုံလောက်သာကျဲဝန်းတဲ့လမ်းလေးအတိုင်းရှောက်လာပြီးတော့မြို့ပြင်ဘက်မှာနေရကြောင့်အင်ဂျင်နဲ့ပြီးတော့ပဝန်းကျင်အားလူကြီးအတော်တိတ်ပါတယ်။လေပြင်းနူလေးတစ်ချက်တစ်ချက်ဝေယမ်းလိုက်ရမယ်။လမ်းဘေးမြောင်းတွေကဘော့ပုဆော်နဲ့နေရအောင်ကျော်ရဲ့နှာခေါင်းထဲကိုဝင်ရောက်မိတ်ဆက်ကြတယ်။တခါတည်းကလမ်းဘေးကတစ်ပင်ကြီးတွေပေါ်မှာနားနေတဲ့ကျင်းငတ်တို့ရှုတရက်အတောင်ပန်းခတ်ပြီးတော့ထပြန်သွားတဲ့အတန်ကိုလည်းကြားရပါဗါတယ်။အဲ့ဒီချိန်မှာပဲအောင်ကျော်ရဲ့နားထဲမှာဖနက်ကုံမြေကြီးနဲ့ရှက်တိုက်ပြီးတော့ရှောက်လာတဲ့အတန်ကိုမသေးမကွဲကြားလိုက်ရတာကြောင့်အနောက်ဘက်ကိုခြာကနေလှည့်ကြည့်လိုက်တော့သူနဲ့မလန်းမကပ်မှာရက်နေတဲ့လူတစ်ယောက်ကိုတွေ့လိုက်ရတယ်။အမောင်ထဲမှာဖြစ်နေရကြောင်းအဲ့ဒီလူကဘသူဘွားကိုလည်းသိချာမသိ။ဒါကြောင့်မဲအောင်ကျော်ကသူ့လမ်းသူဆက်လျှောက်နေလိုက်ပါတယ်။ဒီလိုလျှောက်နေရင်ခဏကြာတော့အောင်ကျော်ရဲ့တကူလုံးကရှုပ်တရက်စစ်သီးတွေထလာတယ်လို့ကြော်လဲချမ်းလာတယ်လို့နောက်ကျောမလုံတယ်လို့ဖြစ်လာတာကြောင့်နောက်ကိုတပံလှည့်ကြည့်လိုက်တော့စောစောကတွေ့ခဲ့တဲ့လူကိုထပ်တွေ့လိုက်ရပြန်ပါတယ်။မလမကန်ကဓမီအလင်းအောင်ဖြာထွက်မှုကြောင့်အဲ့လူကရှာတို့အုတ်ထုတ်ကိုခက်ငန့်ငိုက်စောင်းထားတာကိုတွေ့လိုက်ရပါတယ်။တခုထူးဆန်းနေတာကအဲ့လူကအောင်ကျော်လမ်းလျှောက်နေရင်သူကအနောက်ကလိုက်ပြီးလျှောက်နေပြီးတော့အောင်ကျော်ကလမ်းလျှောက်ခြင်းကိုရပ်ပြီးသူ့ကိုချစ်ချင်းလှည့်ကြည့်လိုက်ရင်သူကလည်းလမ်းကိုဆက်မလျှောက်ပဲအောင်ကျော်ကိုပြန်ကြည့်နေခဲ့ပါတယ်။ဒါကြောင့်ပဲအောင်ကျော်ကလည်းလက်ထက်ရစတီထမင်းဆိုင်ကိုလက်ကနေချစ်ချစ်ပါအောင်ဆုပ်ကိုင်ပြီးတော့သတိနဲ့ဆက်လျှောက်လိုက်ပါတယ်။ခဏကြာတော့နောက်ကလိုက်လာတဲ့လူကအောင်ကျော်အနားကိုရောက်လာတော့အောင်ကျော်လည်းစတီးကြိုင်အောင်လက်တစ်ဖက်ကနေရွှဲလိုက်ပြီးဟေ့လူခမည်းတော်လို့ကျုံနောက်ကိုလိုက်နေရလဲအဲ့ဒီခါမှာတစ်ဖက်လူကအနေငယ်အားတင့်သွားတဲ့ပုံစံနဲ့ဟာခမည်းကျုပ်ကိုမြင်ရတယ်ပေါ့ဟောဗျာမြင်ရလို့ပြောတာပေါ့ဝမ်းတာလိုက်တာဗျာလူတော်တော်များများကျုပ်ကိုမမြင်ဘူးဗျဟမ်မမြင်ရအောင်ခမည်းကဘာဖြစ်နေလို့လဲဟေ့လူရုပ်ရုပ်တော့လာမလုံးနဲ့နော်လက်ထဲမှာကင်ထားတာကြိုက်စတိပတိမဟုတ်ဘူးမလုပ်ပါဘူးဗျာကျုပ်လည်းအိမ်ပြန်မှုအဖို့မရှိတာနဲ့ခမားနောက်ကိုလိုက်လာတာဒါဖြစ်ရင်ခမားအထင်သာပေါ့ဟုတ်လားအင်းဟုတ်တယ်လေနေစမ်းပါအောင်ခမားကိုကျုပ်တစ်ခါမှမမြင်ဘူးပါဘူးမမြင်ဘူးဆိုကျုပ်ကပြောင်းလာတာမကြသေးဘူးလေကဲပါလာတော့ရအောင်မိုးတော်တော့ချုံနေပြီအော်အေးအေးအဲ့ဒီလူနဲ့အတူအလာပါတလာပါစကားစမြည်ပြောဆိုရင်အောင်ကျော်နှာခေါင်းနဲ့ပုံနဲ့တမျိုးတောက်လျှောက်ရနေခဲ့ပြီးအနန်းကမြောင်းရည်ပုံနဲ့ဖြစ်မှာပါလေလို့တွေးထင်လိုက်မိပါတယ်။အမှန်တော့သူထင်ထားသလိုမြောင်းရည်ပုံနဲ့မဟုတ်ခဲ့ပါ။ဒီလိုနဲ့ပဲအတူတူလဲလျှောက်လာရင်ခဏကြာတော့အောင်ကျော်ရဲ့အင်ရှိကိုဆက်ဆက်မြမြလျှောက်လာခဲ့ပါတယ်။ကဲကိုလူကျုပ်ရင်တော့လျှောက်ပြီ။ဒါနဲ့ခမည်းတော်ကဘမာတော့ဟိုရှိနားလေတယ်။ဩဒီအချိန်မှာပဲဆော့ဆော့ဟာချက်ပြောက်ငှက်ပြောက်ပျောက်နေတဲ့ခွေးတွေကအတန်ရှည်ဆွဲပြီးထောက်ဦးပါတော့တယ်။အောင်ကျော်လည်းပြောလက်ဆစကားကိုဖြတ်ပြီးတော့မကြသေးမီကခင်မင်သွားတဲ့သစင်းကိုနှုတ်ဆက်ကအိမ်ထဲကိုဝင်လိုက်ပြီးညနေနေပြီဖြစ်တော့ကြောင့်ရေမိုးချိုးမနေပဲအဝတ်စားသာလဲပြီးအိယာဝင်ခဲ့ပါတယ်
အပြော်နေစိမ်မှာဆော့ဆော့ကသစိန်လူကအင်ရှိမှာရက်တည်ရက်တည်လုံနေရကိုအောင်ကြောတယောက်မသိခဲ့ပါ။ဂျင်းငတ်တာရကာတို့ကအိတ်တန်းတစ်ချိန်လည်းဖြစ်နေရင်သွင်းချိန်လည်းဖြစ်တဲ့နေ့တနေ့မှာနေဝင်ချိန်လေးမှာဘတ်စကားမှတ်တမ်းရှေ့စီကိုလိုင်းကားတစ်စင်းထိုးရလိုက်ပါတယ်။အဲနောက်လိုင်းကားပေါ်မှာစင်းနေလိုက်ပါလာတဲ့ခီးတွေကကားပေါ်ကနေဆင်းပြီးတော့မိမိလူရရက်စီကိုသွားနေကြပြီ။အဲ့ဒီခီးတွေထဲမှာတော့အောင်ကြောလေးပါဝင်နေပါတယ်။နေမင်းရဲ့အလင်းအောင်ကွယ်ပြောင်းနေပြီဖြစ်တော့လေအမောင်တို့ကအပြေဝမလွမ်းမိုးထားသေးတဲ့အချိန်အောင်ကျော်က secret delay ကိုဖွာရှာရင်းသူ့ရဲ့အိမ်ပြန်လန်းစီကိုလှမ်းလျှောက်လာပါတယ်ခဏကြာပြီးတော့လူနှင်းငယ်ပြတ်တဲ့နေရာကိုရောက်တော့ဟေးလူဟေးလူခေါ်တန်ကိုလာရလှည့်ကြည့်လိုက်တော့မနေ့ကညကသူ့နဲ့ရှင်းနေသွားတဲ့သူဖြစ်တာကိုသိလိုက်ရတာကြောင့်ဖော်ဖော်ရွေနဲ့စကားပြန်ပြောလိုက်ပါတယ်အော်ဘသူများလဲလို့ခမရောဟဲကျုပ်ကိုမှတ်မိနေပြီပေါ့ဒါနဲ့ဒီနေ့အလုပ်စင်းတာနည်းနည်းစောသလားလို့ဟုတ်တယ်ဒါပေမဲ့မနေ့ပြန်အစားပြီးနောက်ကျမှပြန်ရတော့မှာဟုတ်လားဘာလို့လဲ overtime ဆင်းရမှာလေဗျာဩအောင်ကျော်ကစိတ်ကောင်းစေတနာကောင်းရှိတဲ့သူဖြစ်ပြီးတော့တစ်ဖက်သားကိုခင်မင်တတ်တာကြောင့်မနေ့တနေ့ရမှသိတဲ့သစိန်းတယောက်ကိုလူဆိုးလားလူကောင်းလားမသိလွယ်လင့်တကူခင်မင်နေချင်းမှာသူတို့နှစ်ယောက်စကားလေးတပြောပြောနဲ့ထုံးစံတာအိမ်ကိုအတူပြန်လာခဲ့လိုက်ပါတယ်ဒါနဲ့ခမည်းနာမည်ကဘလို့ခေါ်လဲကျုပ်ရဲ့နာမည်ကတော့အောင်ကျော်ပါ။အော်ကျုပ်နာမည်ကလှမျိုးတချို့ကတော့မောင်လှလို့ခေါ်ကြတယ်။အော်ဟုတ်ပါပြီမှတ်ထားမယ်။နောက်လမ်းတွင်လည်းကျုပ်ကိုခေါ်ပါကျုပ်ကခင်းတတ်ပါတယ်။ဒါကတော့စိတ်ချပြုတ်ကျုပ်မှာအပေါင်းအသင်းသိမရှိဘူးဗျ။လှမျိုးကအဲ့လိုပြောပြီးတက်ပြင်းတစ်ချက်ကိုချလိုက်ပါတယ်။ပြီးတော့မှအမှန်တိုင်းပြောရရင်တချို့လူတွေကကျုပ်ကိုရှိနေတာမထင်ကြ။စကားတော့ပြောရင်လည်းမသိချင်အောင်စောင့်နေတာဗျ။အော်သူတွေရလဲခပ်ပါဗျာခဏလေးရတဲ့လူဘဝဘယ်နေ့ထိအသက်ရှင်ရမယ်ဆိုတာမသိရတဲ့ဘဝမှာဘာကြောင့်မမာနာတွေထောင်လာနေရလဲမသိဘူးနော်သူကတော့ရှင်းတယ်တတိယအစာခွေးဆောင်အကုန်တက်အောင်ပေါင်းတယ်အောင်ကျော်ပြောလိုက်တဲ့စကားကြောင့်လာမျိုးကအာရဝမ်းသာနဲ့ထိုက်လိုက်ပြီးဒါလဲတမျိုးကောင်းတာပဲ哦ကိုအောင်ကျော်ကမုန်းသူရှမ်းသူမရှိလေစိတ်ချမ်းသာဖို့ကောင်းလေပဲသိမ့်မှန်တာပေါ့ဗျာအောင်ကျော်ကလှမျိုးနဲ့စကားလေးတပြောပြောနဲ့လမ်းလျှောက်လာရင်ခဏကြာတော့အိမ်ကိုရောက်လိုက်ပါတယ်။ကဲကျုပ်တို့အိမ်ကိုရောက်ပြီကုလားမျိုးရေမနေ့မှတွေ့ကြတာပေါ့။အောင်ကျော်ကလှမျိုးကိုနှုတ်ဆက်ပြီးတော့သူ့အိမ်ထဲကိုဝင်ဖို့ဟန့်ပြနေတော့မှပဲ။လှမျိုးကပြပြတလဲလာပြောပါတယ်။ဟိုကိုအောင်ကျော်ကျုပ်ခမည်းအိမ်မှာဒီတညလောက်တဲလို့ရမလား။လှမျိုးရုတ်တရက်ပြောလိုက်တဲ့စကားကြောင့်အောင်ကျော်အနေငယ်တွေ့ဝေသွားပြီးတော့လှမျိုးနဲ့သူကရှင်းနေတာသိမကြသေး။လှမျိုးကြောင့်လည်းခါခါနာနာမသိမတမာသူတခုတည်းမြဖြစ်နေမှာကိုလည်းကြောက်တာကြောက်ငင်းပယ်ဖို့စဉ်းစားနေတော့လာမျိုးကတက်ပြင်းတစ်ချက်ချလိုက်ပြီးစိတ်မကောင်းတဲ့လေတန်နဲ့ခမည်းတော်အဆင်မပြေဘူးဆိုရင်လည်းရပါတယ်ဗျာကျုပ်မတဲတော့ပါဘူးလာမျိုးကပြောပြီးတော့ချက်ချင်းလက်ထွက်သွားပါတယ်အောင်ကျော်လည်းဘာစကားမှပြောမနေတော့ဘဲနဲ့အိမ်ထဲကိုဝင်လာခဲ့လိုက်ပြီးတော့ကိုလက်တန့်စင်ညစာစားတော့ကစောစီစီအိပ်ရာဝင်ခဲ့ပါတယ်ညတကောင်ဆက်နိုင်ချင်းရောက်တော့ခါဖွင့်ထားတဲ့ brain box ကအချိန်နဲ့ပိတ်သွားတော့ကြောင့်အောင်ကျော်တယောက်အိယာကနေနှုတ်ထပြီးပဝန်းကျင်တစ်ခွင်မိုးသက်လေပြင်းကျနေရကိုသိလိုက်ရပါတယ်။စောစောကလေတိုက်မှုကြောင့်အချိန်နဲ့ပိတ်လာပြီးတော့အနေငယ်ပြန်ပွင့်သွားတဲ့ brain box ကိုအသေးချာပိတ်ခါချက်ထိုးဖို့အတွက်အနားကိုကပ်သွားလိုက်ပါတယ်။ပိတ်လို့နေပါ brain box ကြားကနေသူ့ရဲ့အင်ရှင်မှာလူတစ်ယောက်ရှင်းနေရကိုတွေ့လိုက်ပြီးအောင်ကျော်လည်းအဲ့လူကိုအသေးချာစိုက်ကြည့်လိုက်တော့လှမျိုးဖြစ်နေရကိုသတိထားမိပါတယ်။ဟာဒီလူအိမ်မပြန်မဲဘာလုပ်နေရပါလဲခဏနေမိုးတောင်ရွာတော့မအောင်မဟုတ်မှလည်းရောသူ့မှာသွားစရာနေရာမရှိလို့များလားအောင်ကျော်တစ်ချက်တွေးလိုက်ပြီးတော့တနာစိတ်တွေဝင်လာကမထူတော့ပါဘူးကွာဆိုပြီးတော့ဘရင်ပေါက်တကားကိုဖွင့်လာမျိုးကိုလမ်းပြီးအော်ခေါ်လိုက်ပါတယ်ဟေးလူလာလာအိမ်ထဲကိုလာခဲ့အောင်ကျော်ကအိမ်ရှိတကမာကြီးကိုဖွင့်ပေးလိုက်ပြီးတော့လာမျိုးကိုအိမ်ထဲကိုခေါ်သွင်းလိုက်ပါတယ်ခမရခုချိန်ထိအိမ်မပြန်သေးပဲနဲ့ဘာလုပ်နေရလဲလာမျိုးကမျက်နှာကလေးညှိုးငယ်သွားပြီးစိတ်မကောင်းတဲ့တနဲ့တကယ်တော့ကျုပ်မနေစရာနေရာမရှိဘူးဗျဟမ်ဒါဆိုအရှင်နေတွေကဘယ်မှာသွားနေနေရတော့တခါတလေဆိုဈေးရမှာနေတယ်တခါတလေကျလမ်းပေါ်မှာဒီတိုင်းပဲရှောက်သွားနေရဗျ။အော်အောင်ကျော်ရဲ့စိတ်ထဲမှာလာမျိုးကိုအလွန်တနာသွားပြီးအော်ငါဘဝအတော်ဆိုးတယ်လို့မှတ်တယ်ငါချက်ဆိုးနေရတဲ့သူရှိပါရောလားကဲခဏနေမိုးဝရွာချတော့မယ်ညလဲအတော်နဲ့နေပြီဆိုတော့ဒီညတော့ကျုပ်အိမ်မှာပဲအိတ်လိုက်တော့ဒါပေမဲ့မနေ့ကျစောထနော်ကျုပ်ကအလုပ်သွားရအောင်ပါအောင်ကျော်ရဲ့ပြောစကားကြောင့်လှမျိုးလုံမင်ဝမ်းသာသွားပါတယ်ကျေးဇူးတင်လိုက်တာဗျာစိတ်ချပါမနေ့ကျရင်ကျုပ်ကခမည်းထက်တောင်မှအစောကြီးနိုးနေမှာဗျဟုတ်ပါပြီ
就讲咯，第二天你阿叔咯，哎呀，考你阿伯没修呀，看伢哎呀啦，身上皮包烂掉。下班了呀，就讲早餐时你阿选呗，龙老宝贝。好比好比，他说嘞，看伢一桌，就讲嘞，多一桌没。看伢嘞，他妈身边的路上一来喏，下来。俺做表皮肉对也看那个问到来吧嘞，哎呀，我正弄来擦皮肉，等哪路到一毛可查嘞，没事没事没，别事别下来的，把大人都开始皮，所以的是对那人伢干你的吃你拉皮，俺做这样嘞，你才算呢一表大娃了嘞。阿西巴张帅张南几位是啊，你们是啊，忙住个票款皮肉，阿们这阿些问出不来娃嘞，这边几个人是个嘞，我这里一个对得起那个对主人，你们几个就说了呀，阿西红边的你们也阿两个出不为阿木匠，阿忙住个龙娃个票款个，你得真的杀进来娃嘞。是为了哪样？这辈子什么别名的阿张，俺做的要一样干的努力，你那得不都要一看俺的出来来吧嘞？哎你妈都得吃早那边肉早啊那没有我们这样了吧不比肉是为什么吃多少个肉哎你咖喱阿龙哎你对我吃出了心里的爱呢这路哎边有不如没有的吃多少吧嘞俺就身上没有的手嘛什么对肉呗呢没拿的是没错哎路多少我着够变身来比肉兄弟方我为哎你咖喱得吃多少比肉对于老人关系够三点出夸大娃嘞人家做事比较清楚等杂肉对于龙眼关系的小老隔壁都找问这样的样子老哥杀点路上来吧嘞你来生哪一层要做他们杀哪一层没路按照嘞杀到三个人就上来他们在那个盆啊杀到你什么位对于等你真皮都没有问啊都拿个拉成来吧嘞哎呀按照没有供你当家的事嘞哎表嘞今天我没送了等你批了你过而让我没有多个人进入没来开背吧啦嘿陪我多个人吗嘞等在马博哈哦来找人来开背路呀吧嘞他们一路生在马手那咱们有啦这段时间一路说说的生物在一起啊你啊困难比比哦一把一把他说了我来开背没了呢哎哎这是我们做的下娃嘞过年里前我小桌按照嘞牛文和桑亚那个来把到玩嘞而且我说牛文也因我多杂比哟另外找一个修桑比牛文也无桑木嘞 Christian 定在的苦西个文要拉给玩嘞牛文嘞都没有欧古西马出超产比哟阿木然那个春意不舍给我来把嘞看那杂肉牛文也牛文一年个年一的表现拉比都没个不老去乱造表示人嘞我追你玩嘞我做了等一整片的路路了我把自己说了一句呢哪个呢出来给我的等在这窟窿啊在心里比如滚变几片的阿照你心里个住户在咖啡这卡天阿帮人你过来的吃的吃压你玩的我做啊等在狗这卡妈没小铺阿照面试个啥个好几天几楼呢对于阿友那个没来没跟阿狗皮皮的四个小段玩的我姑婆妈给她的这帮子对于面楼里面兄弟奶奶我撇大笔所以说完了我姑拿我给大笔这帮我的差几了这姑娘自定没人差大玩的昂州阿们里边对于南美国靠边不空我刚看来亚拉章昂州这样让的咱呢超来吧来来咱们有问呀阿们别跑没别呢 sorry 吧瓜我们是约吧哦哎吧下吧嘞没给啥别别样哩哎比比阿库来变那么路没有拉口啦哎哎多差数澳洲呢牛文路你要等在俺里出来比如你要到蓝牙西边拉给玩嘿呀你来一来没把骗你啊嘞嗯吼吼把我们骗把我刮明天呀这酷酷骗你的路呗把我们骗把我牛文呀今天一路个奶奶变满你路吧哦一把一把俺做一帮生啊，我住住俺家家，这苦苦个早有你阿个地道嘞。俺做啊，是干么表嘞帮生骗你阿子，牛文嘞爸妈什么没老白呢？看那咋咯，牛文爱你个干么暂时个小白嘞？俺做伊，俺是要买买电脑设备，俺多少没？有啥比骗哦？今天俺嘞一破来开笔录，技术真麻嘞瓜，小娃嘞瓜真是你呗？哎吧，俺多比喏？哎哎。牛文来高我家内先多多按照个牛边拍个对于印尼四个小部队设立兰加西拉瓦嘞，加西内容新的路内么个，四个各样草草里撇撇哦，一路路走西电文拉瓦嘞，
တင်ဆိုင်အုပ်ခုပေါ်ကကတ်ထားတဲ့တပ်ပုံနဲ့ကွယ်လွန်သူရဲ့အမိကိုမျိုးလုံးနဲ့မှပြန်လဲပြီးမြောင်လာပြီးစစ်သိန်းတွေတစ်ဖြန်းဖြန်းထကမမောင်ခင်အိမ်မြန်ပြန်ရောက်ပါစေလို့အားတက်တရော်ဆုတောင်းနေမိပါတယ်။အတက်ငယ်ကြတော့မြို့ပြင်ဘက်ကကားမတိုင်ကိုရောက်တာကြောင့်အောင်ကျော်လဲကားပေါ်ကနေပြေးဆင်းပြီးသူ့ရဲ့အိမ်စီကိုအလှဉ်မြန်သွားလိုက်ပါတယ်။အိမ်ထဲကိုရောက်ကြနဲ့တကားရီအလုံးပိတ်ကသူ့ရဲ့အခန်းထဲမှာဆောင်းကိုခေါင်းမီးချုံမိတာနေပါတယ်။အချိန်နဲ့တည်းကလူကိုမဆောင်ဆိုတဲ့စကားတိုင်းအချိန်တွေကတရွေ့ရွေ့ကုန်လွန်ပြီးအပေါင်တို့ကတဖြည်းဖြည်းသလောကလုံးကိုလွှမ်းခြုံလာပါတယ်။မိုးချုပ်လေးလေးကြောက်စိတ်ကပူလာလေးလေးဖြစ်တဲ့အောင်ကျော်ကအိတ်မပြောသေးတော့လဲဆောင်းပုံထဲမှာနေနေပါတယ်။သူရဲ့စိတ်အာရုံထဲမှာအုတ်ကူဘောကရေးထားတဲ့လှမျိုးအသက်23နှစ်ဆိုတဲ့စလုံးနေနဲ့အတူလှမျိုးရဲ့တပုံကိုပါမြင်ရောင်တိုင်းလှမျိုးလူသားတစ်ယောက်မဟုတ်ဘဲနဲ့ပရာလောကသားတစ်စီတစ်ယောက်ဖြစ်နေရကိုမသိပဲသူနဲ့အတူမိတ်ဆွေဖွဲ့စကားတွေပြောအိမ်မော်ထီတောင်ခေါ်တယ်မိတဲ့အဖြစ်တွေကိုတွေးမိတိုင်းကြောက်စိတ်ကငယ်တဲ့အထီကိုတက်ဆောင်နေပါတယ်အမောင်ရံကလည်းတဖြည်းဖြည်းကြီးစိုးလာနေပြီးတော့မိုးချုပ်တစ်ထက်ကိုမိုးချုပ်လာတော့လဲအောင်ကျော်ကအိတ်လို့မပြောနိုင်နှလုံးခုန်တန်နေမြန်ဆန်နေပြီးတော့မောပန်းနွမ်းနေတဲ့အချိန်မှာအိတ်ရှိကတက္ကမကြီးလာခောက်တဲ့အတန်ကိုပြပြစွာကြားလိုက်ရပါတယ်ဒါကြောင့်အောင်ကျော်တယောက်သွေးပြတ်တုံးလုံးနေပြီးတော့တကားခောက်တန်ကိုအဆက်မပြတ်ကြားနေရတော့လဲအောင်ကျော်ကတကားကိုမဖွင့်ရဲဖြစ်နေပါတယ်အချောင်းကတကားလာခောက်တဲ့သူကလှမျိုးဆိုတာကိုအလိုလိုသိနေလို့ပါခဏကြာတော့တကားကိုလက်နဲ့ခက်ချန်းချန်းထွရိုက်တဲ့အတန်ထွက်ပေါ်လာတော့အောင်ကျော်လဲဘာလို့လို့ဘာကံရမှန်းမသိကြောက်လန့်နေပြီအောင်ကျော်ရေအောင်ကျော်ဘာတမ်းမှမကြအောင်နားရဲကိုလက်ထဲကအတင်းပိတ်ထားတော့လဲနားနာမှာကပ်ပြီးခေါ်နေတယ်လို့လှမျိုးရဲ့အတန်ကိုကြားနေရတာကြောင့်အောင်ကျော်မှာတဲချေပြက်ပြီးတော့ရှူးမတက်ထိတ်လန့်ကြောက်ရွံ့သွားပါတယ်တေးရေဘလာနဲ့ဆဆွားအရှိတကားကိုထွရိုက်တဲ့ကိုကြားပြီးအခုတခါမှတော့အိတ်ခမ်းပရင်ပေါက်ကိုလာပြီးထွရိုက်နေရကြောင်းအောင်ကျော်တယောက်ငဲတန်ပအောင်ထောက်အောင်မိပြီးမဆက်ကလည်းဖျားစာတွေကိုဟိုတပုတ်ဒီတပုတ်ရွတ်ဆွနေပါတော့တယ်။အောင်ကျော်ငါ့ကိုအိမ်ထဲပေးဝင်ပါအောင်ကွာအောင်ကျော်။လာမျိုးကတကားကိုထူလိုက်အောင်ကျော်ကိုခေါ်လိုက်နဲ့လုံနေပြီးအောင်ကျော်ကလည်းမလာနဲ့သွားသွားလို့သာအဆက်မပြတ်အော်ဟစ်နေပါတော့တယ်။ညတကောင်ကြော်ပြီးတော့အာယုံတက်ချိန်နာကိုရောက်တော့အခန်းတွင်အောင်းနေတဲ့အောင်ကျော်လေးတညာလုံးမအိပ်ရသေးတာကြောင့်ပင်ပန်းပြီးတော့အိပ်ပျော်သွားပါတယ်။အဲ့ဒီချိန်မှာတကားခောက်တဲ့အတန်မကြားပါပဲ။အိမ်တိန်လုံးအပြင်ကနေပတ်ပြီးရှောက်သွားနေတဲ့ခြေတန်တွေကတော့ထွက်ပေါ်နေစေပါ။အောင်ကျော်မင်းကငါလိန်ခဲပြီလို့တောင်းမှန်ပါတယ်ကွာ။တကယ်တော့ငါဟိုးရင်ကလေးကတည်သွားတဲ့သူတယောက်ပါ။ငါ့ကိုဘယ်သူမှလည်းမမြင်နိုင်ဘူး။ဘယ်သူမှလည်းအမျှပေးငါသာလို့မခေါ်နိုင်ဘူးကွာ။နေရထိုင်ရစားတော့ရတာလေအရန်ခက်ခဲတယ်။ဒါပေမဲ့မင်းကတော့ငါ့ကိုမြင်နိုင်ပြီးငါနဲ့စကားတွေအပြန်အလှန်ပြောဆိုနိုင်လို့ငါပျော်နေခဲ့တယ်။ပြီးတော့မင်းအိမ်မှာပါငါ့ကိုနေခွင့်ပေးလို့ငါအရန်ဝမ်းသာပါတယ်။အခုတော့မင်းကငါ့ကိုနှင်ထုတ်နေပြီ။ငါ့မှာသွားနေစရာလည်းမရှိဘူး။ငါတောင်းပန်ပါတယ်။ငါ့ကိုဒီမှာနေထိုင်ခွင့်ပေးပါနော်။တောင်းပန်ပါတယ်အောင်ကျော်။ရုတ်တရက်အောင်ကျော်တယောက်အယဘာယာထောက်အောင်ပြီးတော့သူ့ဘေးတစ်ဖက်ချက်ကိုကြည့်လိုက်တော့မှဆဆဝအဖြစ်ပြက်တွေကအိမ်မက်မက်နေရာကိုတည်လိုက်ရပါတယ်။ဇပွဲတင်နိုင်ကိုကြည့်လိုက်တော့နေ့လယ်7နာရီတောင်ထုံးနေပြီ။ဟာသွားပါပြီကွာ။ဆောက်တည်းရဲ့လောက်တာနဲ့အလုံးမသွားတော့ဘူး။ခွင်လဲမတိုင်တော့လစာဖြစ်ခံရတော့မယ်ထင်တယ်။အောင်ကျော်ကအိယာနုနုအစဉ်ပါဇက်ကပွားစီပွားစီပြောပြီးတော့သူ့ရဲ့အိမ်မက်ထဲကလှမျိုးပြောခဲ့တဲ့စကားတွေကိုနားထဲမှာပြန်လည်ကြားရောက်နေပါတယ်။အောင်မလေးဗျာ။အရှိတကားကိုထူလိုက်တဲ့အတန်ကြောင့်အောင်ကျော်တယောက်လန့်သွားပြီးတော့အောင်ကျော်ကြီးအောင်ကျော်ငါမျိုးဝင်ပါ။အော်အေးလာပြီဟဲ့တကားခောက်သူကတငယ်ချင်းဖြစ်သူမျိုးဝင်ဖြစ်နေတာကိုသိလိုက်မှအောင်ကျော်လည်းတက်ပြင်းချနိုင်ပြီးတော့တကားသွားဖွင့်လိုက်ပါတယ်။ဟေးအောင်ဘာလို့ဒီနေ့အလုံးမစင်းတာလဲနေမကောင်းလား။နေရကောင်းတယ်ကွ။ညတော့ကတရေချောက်ခံရလို့ပြောရစွဲနဲ့သတိအောင်ထားလာပြီ။ဟေးဘလို့ဖြစ်ရတာလဲ။အောင်ကျော်ကသူ့ရဲ့အိမ်တွင်းကိုတစ်ချက်ဝေးကြည့်လိုက်ပြီးတော့လာကွာငါလည်းခုမှအိယာအနုလို့ဘာမှမစားရသေးဘူးလမ်းထရဆိုင်မှာတခုခုဆိုင်ပြောတာပေါ့အေးဒါနဲ့မင်းရောအလုံးမစင်းဘူးလားဒီနေ့ငါ့ရဲ့နားရလေကွာဩဟုတ်သားပဲမနေ့ကမင်းပုံစံကြည့်ကြရတာတခုခုဖြစ်နေဆိုတာငါသိလို့ဒီဘက်ကိုလမ်းကြုံတာနဲ့မင်းစီကိုဝင်လာခဲ့လိုက်တာအေးကွာအခုကိစ္စတော်တော်ကြီးနေတာကွာငါမှတညာလုံးအဲ့လိုတော့မပြောဘူးတညာလုံးတရေချောက်ခံနေရတာဟေးဒီလောက်တောင်းမဲလားအေးဟာလာဟိုရှိရဆိုင်မှာတခုခုစားရနေပြောရမယ်အတော်ပဲငါလည်းနေ့လည်စားမစားရသေးဘူးအောင်ကျော်နဲ့မျိုးဝင်းတို့နှစ်ယောက်စားတော့ဆိုင်မှာဝင်ထိုင်လိုက်ပြီးတော့စားစရာတွေကိုမှရင်အောင်ကျော်ကလှမျိုးနဲ့ညာတွေ့ခဲ့တာတွေမနေ့ညာအထစ်ဖြစ်ပျက်တွေအားလုံးတခုချင်းစီကိုပြပြလိုက်ပါတယ်မျိုးဝင်းလည်းပါဆက်အဟောင်းသားအံ့ဩနေပြီးတော့
没啊，过去过边办理的路偏的阿维瓜，昂着啊！一瓜，我来的业务嘛，一毛靠进来没得。阿苦罗，一年我们几位老女的瓜，苗文啊，对也没事过，来年不得生产。嗯，没也一毛也算了。哎，对呀，没有多搞别件路让好大步。阿在哪产比较阿苦你当女阿说了嘞？一瓜，我来一路去那边，太没来瓜，对也只靠我一毛靠差不着了，不鲁莽偏来木嘞。 门票嘛，说俺爸一张了嘛，这里多呀嘞，旁边肉，这路过，俺爸也来门路边这拍打包在那里，在那这，过年这，这路那这那家伙对多爱对越的爱怎样，你家没修路手表，对嘛，夸张他了，嘿，好这，再没来，没有俺那家表妹，没伢来俺路这边过年不要买路表表，对嘛呗，你看呐，他说一点呀都过年了。 哈，过年来打苏拉瓜，阿苦我屋里啊，水奶奶那片那边瓜，这个伊拉，这个包瓜，阿这个肉，都阿得有，阿真看啥人好着，得伊阿嘞，姐姐皮皮那个片米肉，过年来包没，牛尾表来点是卡狗，按照着要阿对菜生啥皮肉，没来阿得有过年几把啦，没得阿牛，这个腊味酸肉，捧起来把里边皮肉，恁出来包瓜。 都话一路路马龙好拉不过，俺来看来的少，都话谁都不让想搞呢。俺先没嘞，他说嘞，俺把一路过年当鸡巴瓜，一瓜，俺来录几枚。苗文来按照个弄设备哦，冲你阿家那边拿话嘞。按照嘞，追完苗苗算嘞，对是个变拉皮哦。俺要到苗文表的路，路对么路对，阿对才生下来把嘞。按照嘞，不出线路大家撇着转，古龙个身边阿面媳妇路拉话嘞。 我这出差都撇大张嘞，苗文也怕走路，身边路多伢三进城里话嘞，他们每次也是讲那个过一毛个考察不过来，谁个男人在等他呢话嘞？这路呢，村里哥们们对讲那边哦，伢要找按照嘞，送撇这个口口，别别大大插来边，这次没，哎你干嘛这个中盘啊，偏不过面四个山来不进里话嘞？ 把这些羊妈妈追下到来，阿妮娜妈拉牛追下水泥马过水米来着，阿等看见真的表来把嘞，拉牛，没有我姨妈拉你真的说，没能阿爸有只窟窿没？按照表皮阿内卡，好几天只老那边爸妈们吐在喇叭，谁表来表内阿内个表我们一路，那靠内妈蹦内路路，对你内路路阿内的牛低得大下来着，拉牛要比说了，表来啥子卡古是表来把嘞？ 没啊，我们操了呀！我俺爹没去啊！新鲜表俺没新年耍了，俺们对谁呢？好比啦，他说没有俺内棍表妹。按照表妹来讲呢，帮我请请那个阿哥去接来着，都那么那么干嘛去的？学那边的朋友，立马再陪呢，留言那个追下娃嘞。按照嘞，早些个一阵听出来比了，那拉牛一年问。 按照表来比了，没咋没麻烦，都拿麻，露着要撇多的路。俺奶奶厉害多了，讲，手指也只够拢只对女片面插多话嘞。拉牛啊，对也按中国问到了地来比，按照嘞这个个面背，一看中国片文比了，上个看不出来罢嘞。对也这个呢，这一年嘛，中年也来转，甚至天天的片来比，伢子讲过小着，按照这样，你才算一撇多话嘞。按照，我苦了过你比了，最输也这么嘞。 没记住，俺们没包，没有俺过年少少打麻娃。那等你们来扬州，扬州的要一样的嘛，说说弄那边，哎嘛，这拉牛表的是卡瑞哥，偏来再要你娃了嘞。扬州的拉牛呢，就听了个比着，三个肉拉牛啊，对也偏的阳光，没照着啥，先表麻个再要你娃的嘞。这边没来，村里在拉肉，再要你母里个，没需要的喽。扬州的田家拉牛也过年母里讲，扬州的要，老干下路里个来煮，拉啥里个是给俺家不米拉给娃嘞。俺老老张一阵子也刚拆破了，身边边撇大张，扬州阿肉嘛，拉牛个包包比着，结束真的没比，扬州阿来拉牛转，这走没走的个，怎么着办嘞？ 这路呢，是拉面啥？公路那路，按照这要出山的，哎嘛，这苦工么子？哎嘛，这马拉面啊，都弄山的在嘛。按照，明个拉网面啥？过年来转，先结束这马来瓜。不咋给俺来直播啊？你走路着吗？俺也会接你啊，接你嘞。他讲俺们走路去没有便秘，过年真的没有俺，这个男的没被买，得啥么查？ 按照这样，哎呀，刚才努努真，三月这苦宝妈，拉牛皮的七个男狗，差一来比了，结束真的拉牛牙了，阿林的差比了，谁有表示来把嘞？
စေတနာကောင်းရင်ကံကောင်းမယ်ဆိုတဲ့စကားအတိုင်းတနေ့တော့အောင်ကျော်ရဲ့ဘဝတစ်ဆစ်ဆူပြောင်းလဲသွားမယ်အရာတစ်ခုဖြစ်ပေါ်လာတယ်။တရားတော့အောင်ကျော်တယောက်တင်းတီစုကြီးပေါက်သွားတာပါ။ဒီနာမကလည်းလာမျိုးပြီးတဲ့ခဏတိုင်းကွတ်တီမန်ရကြောင့်အောင်ကျော်လာမျိုးပေါ်ကိုကျေးဇူးတင်လို့မဆုံးဖြစ်နေပါရဲ့။အောင်ကျော်လည်းတရက်ကလုံးမိကိုတဲ့အလူကြီးပြလို့သွားပြီးတော့လာမျိုးအတွက်လည်းအမျှဝေပေးလို
လာမျိုးဆိုတဲ့တရေကသူတဘွားလုံးကိုကောင်းကောင်းမုံကိုညီပေးခဲ့ပြီးတော့ဒီဖြစ်ပျက်တွေကိုလည်းပြန်တွေးမိတိုင်းဝမ်းသာမြေကြနေပြီးသူလူတစ်ခုပြုလုပ်တိုင်းလာမျိုးတယောက်ကောင်းရမွန်ရပွားကိုရှောက်ပါစေလို့စွတ်တောင်းနေပါတော့ရှင် ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့ဇလံလေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီ။နောက်ထပ်လည်းတက်ဆက်ပေးဖို့ဇလံကောင်းလေးတွေချက်ရှိရကြအောင်ကျမတို့ရဲ့ channel လေးကို like and subscribe လေးပြုလုပ်ပြီးတော့ဆောင်ရွက်ကြည့်ရှုအားပေးနားဆင်လို့ရပါပါရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေရှင်။ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင